ริตมะอารมณ์แม่มิงลาครับชังกงမျိုးတွေမှာจွင်းมาပြုတ်တယ်ပွဲမျိုးမျိုးခန်းသားမျိုးမျိုးတွေကိုပြိတ္တမြာဘ ഹു တုဒ္ဒရရှိအောင်တိဆက်ရိုက်ကူးနေတယ်ရန်ကုန်မြင်ကွင်းရဲ့စီစဉ်ကနေပြီးတော့ကျူးစွလိုက်ပါတယ်ဒီကနေ့မှာဆိုရင်ပြိတ္တမြာအတွက်ရန်ကုန်မြို့တက်မတော်ခန်းမမှာจွင်းมาပြုတ်တယ်မြမနေတဲ့ကူချိုပရီဘောကပြပွဲဖွင့်ပွဲအခမ်းအနားကိုတင်ဆက်ပြသပေးချင်ပါတယ်ပြိတ္တမြာဆက်လက်ကြည့်ရှုခန်းသားပေးကြပါအောင်ခင်ဗျာပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ဆိုရင်ပရိသတ်များအတွက်ရန်ကုန်မြို့တမတော်ခမ်းမမှာကျင်းပပြုလုပ်တယ်မြမနှစ်တကူအကျိုးပရိဘောကပြပွဲဖွင့်ပွဲအခမ်းအနားကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာဆိုပါခန္ဓာကိုရန်ကုန်တိုင်းဒေသကြီးဝင်းကြီးကျုံနဲ့အစိုးရအဖွဲ့ဝင်ကြီးများဌာနဆိုင်ရာအကြီးအကဲများမြန်မာနိုင်ငံကုန်သည်ကြီးများနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်ဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌများတောင်ဆန် Island Business Group မှတာဝန်ရှိပုဂ္ဂိုလ်များဖိတ်ကြားထားသောဧည့်သည်တော်များစုံလင်စွာတက်ရောက်ခဲ့ကြပါသည်ကနားစီစဉ်ရရန်ကုန် Lifestyle Furniture Fair 2016ဖွင့်ပွဲအခမ်းအနားကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်းကြီးချုပ်ဦးမြင့်စွေစီမံကိန်းနှင့်စီးပွားရေးဝင်းကြီးဌာနဝင်းကြီးဦးတန်းမြင့်တစ်တောနှင့်စွမ်းရည်ဝင်းကြီးဌာနဝင်းကြီးဦးကျော်စိုးကုန်သည်ကြီးများနှင့်စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်ဥက္ကဋ္ဌဦးဝင်းအောင်တောင်ဆန် Island Business Group မှဥက္ကဋ္ဌဦးမင်းသိန်းတို့ကဖဲချိုးပြက်ဖွင့်လှစ်ပေးခဲ့ပြီးအမတ်တရတပ်ပုံရိုက်ကူးခဲ့ပါတယ်ခင်ဗျာဆိုပါဖွင့်ပွဲအခမ်းအနားအကောင်အထည်ပေါ်ပြခဲ့ပုံနဲ့ရည်ရွယ်ချက်များကိုလည်းတာဝန်ရှိသူတို့ဦးမှအခုလိုပဲပြောပြပေးခဲ့ပါတယ်ခင်ဗျာကျွန်တော်နာမည်ကတော့ဦးမင်းသိန်းပါဒီရန်ကုန် Lifestyle Furniture Fair ကိုကျင်းပတဲ့ကော်မတီဥက္ကဋ္ဌပါကျွန်တော်တို့ဒီရန်ကုန် Lifestyle Furniture Fair ကိုကျွန်တော်ပြီးခဲ့တဲ့9နှစ်ကစပြီးတော့ကျင်းပခဲ့ပါတယ်ဒီပွဲကျင်းပတဲ့ဒီအချိန်မျိုးကတော့13ချိန်မျိုးဖြစ်ပါတယ်ဒီပွဲကျင်းပဖြစ်တဲ့အကြောင်းရင်းကတော့ကျွန်တော်တို့မြန်မာနိုင်ငံမှာexport လုပ်နေတဲ့နိုင်ငံခြားကိုပို့နေတဲ့ကုမ္ပဏီတွေ၊နောက်ပြည်တွင်းမှာရောင်းနေတဲ့ကုမ္ပဏီတွေကိုကျွန်တော်တို့ကတစုတစည်းတဲ့နဲ့တပေါင်းနဲ့ဒီပြကန်းမှာပြည်သူလူထုတွေလာရောက်ပြီးတော့တနေရာထဲမှာဝယ်ယူရရှိနိုင်အောင်လို့ကျွန်တော်စီစဉ်ဆောင်ရွက်ခြင်းဖြစ်ပါတယ်။ဒီပွဲမှာဆိုင်ကမ်းပေါင်း184ကမ်းရှိပါတယ်။ကုမ္ပဏီပေါင်းတော့33ကုမ္ပဏီရှိပါတယ်။ကျွန်တော်တို့ဒီရန်ကုန် Lifestyle Furniture Fair ကိုကျွန်တော်ကတစ်နှစ်ကိုပုံမှန်2ချိန်ကျင်းပတာပေါ့နော်။ကျွန်တော်တို့ဒီနှစ်မှာတော့ဒီမတ်လမှာတစ်ချိန်အောက်တိုဘာလမှာတစ်ချိန်ပုံမှန်ကျင်းပဖြစ်ပါတယ်ကျွန်တော်တို့ဒီပွဲကလည်းကျွန်တော်ရေရှည်တောက်လျှောက်ဆက်ပြီးလုပ်ဖို့လည်းကျွန်တော်ရည်ရွယ်ထားပါတယ်ဒီပွဲမှာအခုလာရောက်ပြတာတဲ့ကုမ္ပဏီတွေကလည်းအရန်အသက်တရောနဲ့ကျွန်တော်တို့ဒီပွဲမှာဆိုလို့ရှိရင်ဈေးလည်းတော်တော်ရောင်းရတယ်လို့ကျွန်တော်ကြားသိရပါတယ်အဲအဲကြောင့်ကျွန်တော်တို့အနေနဲ့ဒီပွဲကိုရေရှည်ဆက်ပြီးလုပ်ပါမယ်နောက်ပြီးတော့ကျွန်တော်တို့ဒီပွဲမှာစေသိန်းမိုးဝယ်လို့ရှိရင်ကျွန်တော်တို့ကန်ဆယ်မဲ့တစ်စောင်ပေးပါတယ်အဲကန်ဆမ်းမဲတစောင်ကကျွန်တော်တို့ကန်ဆမ်းမဲထဲမှာပါလာဆိုရင်ကျွန်တော် download မှွေရနောက်ပြီးတော့ရှင် T32 လက်မ TV တစ်လုံးအဲ့ဒါတွေအကုန်ပါပါတယ်အဲ့တော့နေ့စဉ်ကိုကျွန်တော် 32 လက်မ TV တစ်လုံးကန်ဆမ်းမဲဖွင့်ဖို့ကျွန်တော်စီစဉ်ထားပါတယ်ဟောကျွန်တော်တို့ဒီနေ့မှာတော့အတူတူကြကြပေါ့နော်ဟိုကျွန်တော်တို့ဒီ survey company တစ်ခုကိုလည်းကျွန်တော်အတ်ထားပါတယ် survey company ကကျွန်တော်တို့ဒီမှာလာရောက်ပြီးဝယ်တဲ့ပြည်လူထုတွေရနေပြီးတော့ကျွန်တော်ဘယ်ပစ္စည်းကိုအကျဉ်းတက်တက်ဆုံးရှိတယ်ဘယ်ပစ္စည်းကိုဆိုလို့ရှိရင်ဒါဘာကြောင့်ဘလို့ဒီပွဲကြီးဘလို့သိရတယ်ပေါ့နော် survey company တို့ကျွန်တော်အတ်ထားပါတယ်အဲ့တော့ survey company ကလည်းပြီးလို့ရှိရင်ကျွန်တော်တို့ report ပေးပါလိမ့်မယ်အဲ့တော့ဒီတနေ့မှာတော့အဲ့ဒါကြီးထူးထူးခြားရှိပါတယ်နောက်ပြီးတော့ကျွန်တော် 32 လက်မ TV ကိုလည်းကျွန်တော်ဒီတနေ့မှာနေ့စဉ်တနေ့တစ်လုံးမဲဖောက်ပေးဖို့စီစဉ်ထားပါတယ်အိမ်နောက်မှာတော့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်ဦးမြင့်စွေနဲ့တာဝန်ရှိသူများမှပြာခန်းအတွင်းလှည့်လည်ကြည့်ရှုခဲ့ပါတယ်
တောင်စံ Island Business Group မှဥဆောင်စီစဉ်ခြင်းပါတယ်မြမနှစ်တကူအကျိုးရန်ကုန် Lifestyle Furniture Fair 2016ပြပွဲမှာပြည်ရင်းပြည်ပကုမ္ပဏီပေါင်း33ခုမှပြာခန်းပေါင်း184ခန်းနဲ့မြမရိုးရပရီဘောဂါများပြည်ပရောင်းနှန်းဝင်ပရီဘောဂါများခင်မီစမ်းသစ်သောဒီဇိုင်းနဲ့အိမ်လှဆင်ပရီဘောဂါများခင်မီ Decoration ပစ္စည်းများကိုတနေရာတဲတွင်တစုတစည်းတဲဈေးနှုန်းချိုသာစွာဖြင့်ပြသရောင်းချပေးလျက်ရှိနေတာကိုလည်းတွေ့မြင်ရပါတယ်ခင်ဗျာ။မာတော့ခင်မာလာပါ။မားတို့ကုမ္ပဏီကတော့ Netre ကုမ္ပဏီပါ။မားတို့ကတော့ဒီမအဓိကတော့ furniture ပေါ့နော်။ဒီမို့ရနဲ့ဒီပရိဘောဂပေါ့နော်။အဲဒီမားတော့အများအားမားတို့နှစ်တိုင်းဝင်နေကြပေါ့နော်။တနေ့တစ်ခါပြုလုပ်တယ်ဒီပွဲမှာမတို့ဒီ furniture တွေအဓိကပေါ့ one stop ပေါ့နော်ရရှိနိုင်အောင်မတို့ပြခင်းချင်းပြတတ်ထားတာပါအဲမတို့ကတော့ဟိုပြောမယ်ဆိုလို့ရှင်ဘယ်နိုင်ငံပစ္စည်းဘယ်အမှတ်တံဆိပ်ဟာဒီ specialized ပေါ့နော်ဥပမာဆိုမို့ရဆိုလို့ရှင်လဲဒီတော့ download pillow ပေါ့နော်ဒီ download pillow ကတော့သူကတော့အဓိကဒီမို့ရမှာသူကအဓိကပေါ့နော်နှစ်ပေါင်းမြောက်များစွာအဲနှစ်ပေါင်း80ကျော်ဟလာဒီမှာပဲပေါ့နော်အဓိကထုတ်လုပ်တဲ့ပစ္စည်းလည်းဖြစ်တယ်ဆိုတော့တို့ရဲ့ကျွမ်းကျင်မှုနဲ့တို့ရဲ့နီးပညာတွေမှတို့ကသဘောကျတယ်။နောက်ဗမာပြည်နဲ့လည်းအင်မတန်မှဟိုပေါ့နော်ဈေးနှုန်းနေထားရရောဒီဗမာပြည်လူသားတွေလည်းလက်ခံနိုင်တယ်။ဆိုတော့အဓိကအဲ့လိုပေါ့နော်ဒီလိုကောင်းတဲ့ပစ္စည်းတွေရွေးပြီးတော့နိုင်ငံတကာမှတို့တင်သွင်းပါတယ်။ဒီကအကူညီပံ့ပိုးရဲဆိုတော့မတို့နှစ်တိုင်းဝင်နေကြပါဆိုတော့ဒီ lucky draw တွေလည်းမတို့ sponsor ပေးထားတယ်ပြီးလို့ရှိရင်လာတဲ့ customer တွေကိုလည်းဟလာပေါ်တော့ဟိုဈေးနှုန်းကိုမတို့ခါတိုင်းရောင်းနေကြဈေးတွေမဟုတ်ပါဘူးအဲပေါ်တော့လူလည်းများများသုံးဆွဲနိုင်အောင်နောက်ဒီပွဲလို့လာရကြိုးလည်းနှက်အောင်နောက်နေပေါ်တော့ဒီပြည်နယ်တိုင်းနယ်ပြည်နယ်ကလည်းရောက်နေကြတဲ့ဒီမှာမိတ်ဆွေတွေဒီ customer တွေလည်းရန်ကုန်ရောက်တုံးပေါ်တော့လာကြည့်ပြီးမှကြိုက်တယ်ဆိုလို့ရှိရင်လည်းဒါဟိုဝယ်ယူမှဈေးလည်းပေါ်တော့အတန်နိုင်ဆုံးရှော့ချပြီး discount တွေပေးပြီးတော့မတို့ဒီမှာဒီပွဲမှာရောင်းချပေးနေပါတယ်အမတော့အားလုံးဒီကနေပေါ်တော့ဟိုနှစ်တစ်တကြံလည်းနီးနေပြီဆိုတော့အားလုံးကိုတကြံဟလာမင်္ဂလာပါလို့နှစ်တစ်တကြံမှာအားလုံးဟလာမင်္ဂလာနဲ့ပြည့်စုံကြပါစေလို့မဆုတောင်းပါတယ်နောက်ပြီးတော့မတို့ကုမ္ပဏီနေနဲ့လည်းအမြဲတမ်းပေါ်တော့ပြည်လန်း9မိုင်ဟလာမှာဖွင့်ထားတာမတို့နှစ်ပေါင်း20ရှိပါပြီအဲ့တော့မတို့ကာစဘဲလာကိုလည်းလာရောက်အပေးဖို့ဖိတ်ခေါ်ပါတယ်ပြီးလို့ရှိရင်မတို့ရှိမှလည်းပစ္စည်းတွေကိုကောင်းတက်တက်ကောင်းအောင်ပေါ့နော်ကတ်စတမာတွေကိုဈေးလဲအတင်းတင်းဖြစ်ရမယ်နောက်မမပြလူမျိုးတွေနဲ့လည်းဒါနီးပညာတွေပေါ့နော်ကဘာမှာပေါ်နေတာတော့နှစ်တိုင်းမှာပဲမတို့ကပြပွဲတွေတက်တယ်လေအဲ့တော့နှစ်တိုင်းပေါ်နေတဲ့နီးပညာတွေကိုလည်းဗမာပြည်ပြည်သားတွေကိုအတိတ်အတိတ်တွေကိုလည်းမတို့အများအားမိတ်ဆက်ပေးဖို့ဟလာစ조사နေလည်းပါအကောင်းဆုံး service ကိုပေးနေပါတယ်လို့အားလုံးကိုမဒီကနေပြောကြားချင်ပါတယ်ပရိသတ်များခင်ဗျာရန်ကုန် Lifestyle Furniture Fair 2016 Pre-Boga ပြပွဲကိုရန်ကုန်မြို့တက်မတော်ခမ်းမမှာ2016ခုနှစ်မတ်လ24ရက်မှမတ်လ28ရက်နေ့အထိညနေ9နာရီကနေညနေ6နာရီအထိ9ရက်တိုင်ခင်းချင်းပြတာရောင်းချသွားခဲ့တာပဲဖြစ်ပါတယ်ခင်ဗျာပြပွဲမှာဝယ်ယူအားပေးတဲ့မိဘပြည်သူများအတွက်လည်းအထူးစည်းနှုံးများစုမဲပေါင်းများစွာနဲ့မဲပေါက်ပေးမဲ့အစီအစဉ်ကောင်းများစွာပါဝင်ခဲ့ကြောင်းကိုလည်းဆက်လက်သိရှိခဲ့ရပါတယ်ခင်ဗျာပရိသတ်များအားလုံးပဲဒီနေ့ဆိုရင်ရန်ကုန်မြင်ကွင်းရှင်စင်စင်ကနေပြောပရိသတ်များအတွက်မြမရိုးရွာနှစ်တကူချိုပရီဘောကပြပွဲဖွင့်ပွဲအခမ်းအနားကိုတင်ဆက်ပေးကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ဘလူးရိုးအစီအစဉ်ကောင်းတဲ့အခမ်းအနားတွေကိုဆက်လက်တင်ဆက်ပေးဦးမလဲဆိုတာကိုကြည့်ရှုဖို့ခန်းစားရင်းနဲ့ပရိသတ်များအားလုံးကိုဒီစီစဉ်ကနေပြောနှုတ်ဆက်လိုက်ပါတယ်ခင်ဗျာ